သူ့ကိုကြာတော့ကျွန်တော်ကဟိုကျွန်တော်ဗီမာဖြစ်ပြောပါတယ်သူ့ကိုကြာတော့ကျွန်တော်ဗီလင်ဖြစ်စေချင်တာဟိုနိုင်ငံတကာမှာလည်းတချို့ဗီလင်ကပူပေါက်တာရှိရပါတယ်နော်အဲအဲ့လိုမျိုးအဲ့လိုမျိုးမြင်တာပါကို့အတွေးနဲ့သူများအတွေးရတော့သူကျွန်မတူပါလိမ့်မယ်ကိုကတော့သူ့ကိုဗီလင်လိုပုံစံမျိုးနဲ့ပေါက်စေချင်တာအဲအဲ့လိုပေါ့နော်အခုချိန်ကျွန်တော်ကိုဘယ်သူခေါ်တော့မှန်းလဲနော်ဒီခန္ဓာကိုယ်ကြီးခဲလို့လေအဲ့တော့ဟိုဘယ်လိုခေါ်မလဲလောက်တာတော့လုံမယ်ပေါ့နော်ဒါပေမဲ့ကျွန်တော်စိတ်ကူးထဲမှာကစိတ်ထဲမှာဟိုကိုယ်တိုင်ပရိုဒျူဆာလုံမယ်ဒါပြီးရင်အဲ့ထဲမှာဟို main supporting အနေနဲ့အဲ့လိုမျိုးလုံသွားမယ်ပေါ့နော်အဲ့လိုမျိုးအဲ့လိုမျိုးလေးတော့စိတ်ကူးတော့ရှိတယ်ပေါ့နော်အကောင်ထဲတော့မပေါ်သေးပါဘူးที่ก็อเมอเมรันเมยอลุหลุดไดหูจูรัวปิติဖြစ်ဖြစ်ပါတယ်เมียๆหลุเองเมียๆหลุราเน้ราဆိုတာแท้อเมรันหลุไดหลุไดมาโกเรอ่ะโหงวยอ้าแลตะคาตะเลปาตะโลตะคาตะเลไม่ปาได้ခါဒီမှာဆိုလဲလောအားဖြစ်ပဲဖြစ်ဖြစ်ပေါ့เนาะဟိုပီတိစိတ်ကလေးနဲ့တော့အများတန်းကုသိုလ်ယူပြတဲ့မိလူပဲမဲ့ကိုရီလဲဘေးကနေပြီးတော့ဟိုကုသိုလ်ရတာပေါ့เนาะဟိုမူရီတာစိတ်ထားတတ်မယ်ဆိုလို့ရှိရင်လှူတဲ့သူလိုပဲမူရီတာထားတဲ့သူလဲဟိုကုသိုလ်ရပါตมิลีเนเน่นี่มากาวโลไอ้มาทาขึ้นเราตมิลีเนตู้เนี่ยตมิลีไม่ขอลาอูจนเราเลยจนตมิลีไม่ขอลาอูโหหลูเมียรอเลยโหคลีเนี่ยนุได้คาจาแล้วคลีสรว่าป้านโลเว้ยดิติอ่ะจ้ะเงยเลยเงยเตยรอเลยโอเคชิอ่ะลาจีแล้วไม่รู้ด้วยว่ากูมาเมซันคยันปูเฉยป่ะเนี่ยเนี่ยบิสเนสวูแมนนี่ได้อีสานนี่ได้อีสานมั้ยได้อีสานมั้ยโหบลูแล้วสออะคูအရင်တော့ကတော့လင်မယားနှစ်ယောက်ကဟိုဒီအနုပညာတွေလုပ်ခဲ့တော့ငါလည်းပဲတိုင်တိုင်မမင်အတက်တရောသူ့လုပ်ကိုကူကိုလုပ်သူကိုပေါ့အခုဒီလိုမျိုးလုပ်ငန်းလေးတွေလှုပ်လာတယ်လှုပ်လာတဲ့ပုံမှာလည်းပဲဟိုအခုချိန်မှာဘာပဲဖြစ်ဖြစ်ပေါ့နော်ဟိုနည်းနည်းလေးတော့ဘာမှမသိရင်တော့မှခင်လွန်းဈေးရောက်နေတယ်အဲစီပြိုးလိမ့်ပံကုံဆိုင်ဖွင့်ထားတယ်ပေါ့အဲ့လိုမျိုးလေးအနေထားလေးတစ်ခုဖြစ်အောင်ကကိုစီလည်းပဲသူ့အများကြီးကူညီပံ့ပိုးပေးတာတွေအများကြီးအများကြီးရှိပါတယ်ကိုစီပြီးကိုစီအတိုင်းဝိုင်းရောပေါ့နော်ကျူးဆိုလို့ရှိရင်ပဲဟိုကျူးအနေနဲ့ကိုစီကိုခုမြေပေးတဲ့ဟိုအပိုင်းလေးတွေလည်းအများကြီးရှိပါတယ်တော့သူ့အပိုင်းကိုကူကို့အပိုင်းသူ့ကူနဲ့ဒီလိုလေးနည်းနည်းလေးဟိုဘာလုပ်နေရဲဆိုတာလေးသိတဲ့အစဉ်လေးဖြစ်လာတာပါဟုတ်ကျွန်တော်တို့မြောက်ကတော့ဟိုကြောင်းကြောင်းနဲ့ဟိုအကအများအတူတူရှိနေတော့ကြည့်နေတာပဲလေဟိုသူဘာလို့လဲကိုသိနေတာပဲကိုဘာလို့လဲသူလည်းသိနေတာပဲဆိုတော့အဲ့ဒါကိုပဲဟိုပြစ်ဆုံးပံတက်တက်ကြည့်ပြီးတော့ပဲဖြည့်ရှင်းသွားလိုက်တာပါသူတွေ့တွေ့ရောလည်းမဟုတ်ပါဘူးကောင်းစားချေဆုံးပေါ့ကြည့်ပြီးတော့အဲဂျူးဘာလို့လဲဒါကဟိုပေါ့ဟိုကိုယ့်ရဲ့ဒီဟို personality တွေမကောက်ပေါ့ business ဘိုင်းမှာလည်းပဲကိုလစ်ဟာတာလေးရှိလဲသူအများနဲ့ဖြည့်ဆည်းပေးပါတယ်ဟုတ်ဟိုဟာကျွန်တော်အခုဒီ log ဆိုတဲ့မြန်မာပေါ့နော်ဒီ log ဆိုတဲ့မြန်မာကဟို international မှာဆိုရင်ဂိုလီလီဂျာထဲမှာခေစားနေပြီတာဂိုလီလီဆိုတာကကျွန်တော်စကိတ်တမားတွေတို့ဟိုစိုင်းကျစတန်တမားတွေတို့စပိန်စတန်တမားတွေတို့အဲပြီးတော့ဟိုစိုင်းကျတရေကြီးတွေတို့ပြီးတော့ဟိုဂိုင်းမန်ဘာတွေကအစပေါ့နော်ဟိုအင်တာနက်ရှင်နယ်အရာဒီ log မြန်မာန်ဆိုတာတက်ကြတယ်ရှာလိုက်လို့ရှိလို့ရှိရင်ဒီမှာရှာလိုက်တွေ့ပါတယ်အဲ့ဒီ log မြန်မာန်ကိုကျွန်တော်အခုဒီမြန်မာပြည်မှာတွင်းနေတာကြာဟိုကျွန်တော်အတွေ့ရတော့ဟိုအင်တာနက်ရှင်နယ်မှာဂေါ်လီတွေတက်နေကြတဲ့မြန်မာန်ကိုဒီကဂေါ်လီတွေလည်းတက်စီနေတယ်ပေါ့နော်အဲ့သဘောပါအဲ့သဘောအနေနဲ့အဲဟိုဒီ log မြန်မာန်ကျွန်တော်တွင်းလို့ရှိတယ်ပြီးတော့ကျွန်တော်ရေမွေး collector ဖြစ်တဲ့အတွက်ရေမွေးတွေစုဆောင်နေတဲ့အခုတော်တော်လေးကလေးညာအရင်များပြီးရှန်ထွက်နေပြီဖြစ်တဲ့ကြောင့်ကျွန်တော်အဲ့ရလေးတွေကိုကျွန်တော် fight ရမယ်တိုင်းရမယ်ကျွန်တော် design ဆွဲရမှုလည်းကျွန်တော်လုပ်နေတယ်ပေါ့နော်အဲအဲ့ဒါဒါတော့ကျွန်တော်ရဲ့ဟိုဒီနှစ်နှစ်အတွင်း plan ပေါ့ဒီအောင်အောင်ကအခုဟိုဟာပေါ့နော်ဟိုကျွန်တော်တို့အခုဆိုရင် line ပေါ်မှာလေး live stream ပြီးရောင်းနေကြတယ်ဟို ribbon အတုဟို highly difficult အတုနော်အဲ့ဒါကိုတို့ကခွင်းစာခွင်းပိတ်နေအနောက်မှာ premium quality ဆိုပြီးတော့ရောင်းကြတယ်ပေါ့နော်ဆိုတော့ first copy ပေါ့ဗျာအဲ့လိုရောင်းတယ်အဲ့ဒါတွေကိုတော့မှအကုန်လုံးရှာကြည့်လိုက်လို့ရတယ်6000ဝယ်9000အဲ့လိုပေးဝယ်နေကြရတယ်ပေါ့နော်ဒီက USC brand asset တကယ် hardcore မြန်မာနဲ့ဖြစ်တယ်ပြီးတော့ design လည်း21မျိုးရှိတယ် design 21မျိုးသာရှိတယ်အကုန်လုံးဈေးကဟိုပါတယ်မတိတ်မငြိမ့်နေကြီးပဲအဲ့လိုမျိုးဒီကောင်ရဲ့ဈေးကအခုဘန်ကောက်မှာဆိုလို့ရှိရင်အခုရောင်းဈေးက back 990ပေါ့ဘန်ကောက်ကရောင်းဈေးက back 990ဆိုတော့ဘယ်လိုပဲတက်အကြမ်းမြင့်တော့မယ်ဆိုလို့ရှိရင်ဒီက9900ပေါ့နော်အဲ့တော့ American brand asset ကို
ခုနတောင်းပေးတတ်မလားရီဘန်အတုတွေဟာလီဒေးဗစ်ဆန်အတုတွေကို6တောင်းပေးတတ်မလားအဲကျွန်တော်အဲ့လိုလေးစဉ်းစားမိတာပေါ့နော်အဲ့တော့ဒီဈေးနှုန်း8,000 ကျွဲ7,000 ကျွဲအဲ့လောက်ကဟိုဘယ်သူမှစိုးဟိုမဆန်စုပြီးတော့ဝယ်နိုင်တဲ့အနေထားဗျာအဲအဲ့တော့အဲ့အဲ့ brand ကိုဒီမှာဒီကလူငယ်လူသားတွေမှာဟို trend ဖြစ်သွားစေချင်တာပေါ့နော်ဘာလို့ဆိုတော့နိုင်ငံတကာမှာလည်းဖြစ်နေပြီဟိုဒီ brand ကလေဟုတ်အဲ့ကြောင့်ကျွန်တော်လာအခုချိန်ကျွန်တော်ကဘယ်သူခေါ်တော့မှလဲနော်ဒီခန္ဓာကိုယ်ကြီးကအဲ့လိုလေအဲ့တော့ဟိုဘယ်လိုခေါ်မလဲလုတ်တာတော့လုတ်မယ်ပေါ့နော်ဒါပေမဲ့ကျွန်တော်စိတ်ကူးထဲမှာကစိတ်ထဲမှာဟိုကိုယ်တိုင်ပရိုဂျက်တာလုတ်မယ်ဒါပြီးရင်အဲ့ထဲမှာဟို main supporting အနေနဲ့အဲ့လိုမျိုးလုတ်သွားမယ်ပေါ့နော်အဲ့လိုမျိုးအဲ့လိုမျိုးလေးတော့စိတ်ကူးတော့ရှိတယ်ပေါ့နော်အောင်ထယ်တော့မပေါ်သေးပါဘူးဟုတ်အဲ့လိုမျိုးပရိုဂျက်တာအနေပရိုဂျက်တာတစ်ပိုင်းရုပ်ဆောင်တစ်ပိုင်းလောက်ပဲအဲ့လိုမျိုးပေါ့နော်အဲ့လိုပဲလုပ်သွားတော့မလားလို့စဉ်းစားမိတာပဲလောဆယ်တော့ဒီစီးပွားရေးဘက်မှာလုံပန်းနေရတော့လေဘာမှတော့မသိသေးဘူးသူ့ကိုကြတော့ကျွန်တော်ကဟိုကျွန်တော်ဘယ်မှာဖြစ်ဖြစ်ပြောပါတယ်သူ့ကိုကြတော့ကျွန်တော် villain ဖြစ်စေချင်တာဟိုနိုင်ငံတကာမှာလည်းတချို့ villain ကပုံပေါက်တာရှိရပါလေနော်အဲ့လိုမျိုးမြင်တာပါကို့အတွေးနဲ့သူများအတွေးရတော့သူကမှသူပါလေမကွာတော့သူ့ကိုဒီလိုပုံစံမျိုးနဲ့ပေါက်စီစမ်းအဲ့လိုလို့ပေါ့နော်ဘယ်လိုဖော်မလဲသူကဟိုခန်းလို့သူအဲ့ပုံဖန်းလို့ရတယ်ကွာအဲ့အဲ့သဘောပေါ့နော်အဲ့ပုံဖန်းလို့ရတာပေါ့ဒီလေးဟိုပါဟိုဘီလင်းဆိုတာဟိုလိုမျိုးကြီးပြောတာမဟုတ်ဘူးလေဟိုဟိုကိုပြောတာကိုပြန်မရှင်းတတ်တော့ဘူးဘယ်လိုမျိုးပဲဟိုလိုမဟုတ်ဘူးဒီလိုမျိုးအဲ့အဲ့လိုအဲ့လိုဂျိုးကကြတော့လေအဲ့ဒါဘယ်လိုလဲဆိုတော့မေးရတာနေတာမဟုတ်လားမဟုတ်မေးရတယ်မေးရတာနေတာလေကိုစင်းနဲ့လည်းအနေများလို့လားတော့မသိဘူးတိလားဟိုသူကကျတော့အမြဲတမ်းဟိုလူတွေကိုမြင်လေအဲ့လိုဖြတ်သွားဖြတ်လာမြင်ကောင်မလေးပဲမြင်ကောင်လေးပဲမြင်သူတို့ရဲ့ fashion တွေကစာသူတို့နဲ့ live ပုံအမြဲတမ်းသူကကို့အမြဲတမ်းပြောလေးပြောထားစီရကောင်မလေးဝတ်ထားတာဘယ်လိုပုံစံကောင်လေးဝတ်ထားတာဘယ်လိုပုံစံဘာလို့ဆိုတော့ငါတို့ပညာရှင်တွေဆိုတာဘေးပတ်ဝန်းကျင်မှာရှိနေတဲ့အရာအားလုံးကငါတို့အတွက်သင်ယူစရာတွေကြီးပဲဆိုတော့သူကအမြဲတမ်းကျိုးအဲ့လိုမျိုးပြအမြဲတမ်းပြပြပေးရအဲ့လိုမျိုးကြောင့်ပဲလားတော့မသိဘူးကိုကအဲ့လိုလူတယောက်ကိုမြင်လိုက်ပြီဆိုရင်နည်းနည်းဟိုသူနဲ့ live ဖက်မဲ့ဟာလေးတွေကိုကစဉ်းစားပြီးရွေးပေးတတ်တာပေါ့နော်အဲ့အဲ့အကြောင်းထည့်လက်ပြီးတော့မေကြီးကကြတော့ထရေထူးထူးပြောစရာမလိုဘာလို့ဆိုတော့ဘေးကပဝဝဲသူတည်းကအကုန်လုံးကလိုက်နေတာဆိုတော့ကိုအင်ဂျီမန်နဲ့မြတ်ကလာတယ်ဘာလို့လဲဘာလို့လဲမလိုက်လဲဟုတ်တယ်အဲ့လိုဖြစ်နေတာဟုတ်ငယ်သေးတော့တိတ်တော့မသိတာသေးဘူးပေါ့နော်ဘာလို့ဆိုတော့သူကိုသမီးကလည်းငယ်သေးတယ်သူတို့သမီးကလည်းခုမှလက်ပေါ်မှာပဲရှိတဲ့အရွယ်ဆိုတော့သိတာစကားပြောတာလည်းပဲကိုသမီးကအပလာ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 ပဲရှိသေးတာဆိုတော့အော်ကိုကြီးကကြံပန်ပြီးပဲနားလည်နေရတာမဟုတ်ဘူးတခွန်းတက်တယ်ဖေဖေနုံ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 ဟောမမေနုံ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 အဲ့တလုံးတော့သူကလောက်ဘာလို့နိုးမှန်းတော့မသိဘူးအဲ့နိုးတလုံးနဲ့လောက်နောက်တလုံးတက်သေးရစားပြီးသွားရင် good အာနိုင်ငံညာတော်တော့ခါလေနိုင်ငံညာတော်တော့တပီးရမလီရှားခီးစင်တောက်လျှောက်လုံးဝသူကအဲ့ဒါနဲ့ပဲလှူစားဟုတ်တယ်ဟုတ်တယ်အဲသူတခုကြွေးပြီးသူကလေးလေးဆိုသူကဝိုင်းချစ်ကြတာဟုတ်တယ်ချစ်ကြပြီးသူကစားတယ်စားပြီးကိုလိုလိုက်ထောင်ပြအဲလူရချင်းလက်မှတ်တလုံးနဲ့လှူစားသွားတယ်ကွာကိုကလည်းသူ့ကိုပြောထားတမီး foreigner တွေကဗမာလူနားမလဲဘူးနော်အင်္ဂလိပ်လိုပြောမှနားလဲအောင်ဆိုဟုတ်အဲခေါင်းညှိပြတယ်ဟုတ်ဟုတ်ကဲခေါင်းညှိပြပြီးလဲပြီးတော့ဘာကြွေကြွေ good thank you good thank you ဒါပဲပြောတော့ဒါပဲတတ်တော့ဒါပဲတတ်တော့နှစ်နှစ်နလားကြော်ပြီရှင့်ဟုတ်အခုကျွန်တော်ရေထေဝါပေါ့နော်ထေဝါရဲ့အပေါ်မှာ live travel line ရှိတယ်အဲ live travel line ရဲ့အပေါ်မှာလုံးမတီဆိုပြီးတော့ BKK collection ပေါ့เนาะ everything from Bangkok အကုန်ကျွန်တော်တို့တင်ပြီးတော့ရောင်းမယ်ပေါ့เนาะ online business အနေနဲ့ပေါ့เนาะအဲအဲ့ဒီမှာလဲဟို Bangkok မှာရနိုင်သမျှ Bangkok မှာရှိသမျှ brand တွေအကုန်လုံးပေါ့เนาะ Bangkok မှာရှိသမျှနိုင်ငံတကာ brand တွေအကုန်လုံးပစ္စည်းတွေအကုန်လုံးအပြင်ဟော Bangkok ကထုတ်တဲ့ဟိုကုန်ပစ္စည်းတွေဟောပြီးတော့ဒီ lock နေကမြန်မာပြီးတော့ဒီမွေးဒီဆိုင်တွေတစ်ခွဲရောင်းမယ်ဟာအဲ့ဒါကြီးအဲ့ကမ်အဲ့မှာတတိယတမှာလုတ်ဖြစ်လို့ရှိရအဲ့အပြင်ကိုဟိုကိုပိုင် brand လေးနဲ့ဒါကတော့ဟို overseas ပဲเนาะဒါရိုက် overseas ကနေပဲကိုပိုင် brand နဲ့ကိုပိုင်ရေမွေးလေးတွေရောတောင်ကူသုံးကုန်လေးတွေပေါ့ရေချိုးဆက်ပြခေါင်းစော်ကြီးကအစပေါ့เนาะအဲ့အဲ့လိုမျိုးလေးတွေကိုပိုင် brand လေးနဲ့လုတ်သွားဖို့လည်းရှိပါတယ်ဒလာပိုင်းပုံစက်တလာပိုင်းလောက်တော့ဖြစ်မယ်အဲ့ရေချိုးဆက်ပြခေါင်းစော်ကြီးပေါ့เนาะဒါပေမဲ့ရေချိုးဆက်ပြခေါင်းစော်ကြီးကိုကျွန်တော်ကဟို mini market ဒီမှာ light တင်တာမျိုးထက်စားရင်ကျွန်တော်ကအဲ့ဟိုအကယ်၍ hotel အတွက်ဟိုတယ်ဒီမှာထားတဲ့ရေချိုးဆက်ပြာဟိုဘာလို့အဲ့လိုဟိုတယ်ကြီးနဲ့ချိန်ပြီးတော့ဟိုတယ်ကြီးအတွက်လုပ်ပြီးနိုင်ပို့ပြီးတော့ကောင်းမယ်လို့တော့စိတ်ထဲမှာစိတ်ကူးရှိတာပါနော်